မှာလည်းရွှေစံတော်ရှိတယ်ပြီးတော့လောကမာစေကြီးလည်းပြူရတယ်တောင်ကူမှာဝီလူကြောင့်တိုက်ဟိုနာဒီနာပေါ့ခရเจ้าကြတော့ဘယ်เจ้าလဲခရเจ้าကတော့ Trinity ဒီခရเจ้าတော့ခရเจ้าတော်များများတော့ထိတယ်ဒါပေမဲ့တော့မပြူတော့ဒါပေမဲ့ကိုယ်သွားရပေါ့နော်ဟိုကမြေကြီးကွဲထားတယ်မြေကြီးကွဲတော့ခရเจ้าတွေလိုက်ကွဲတော့တိုက်အေးကွဲတော့အကျော်မှညခုကွဲတာအဲ့မှာမြေကြီးကွဲလာအကျော်မိတာဟောကျော်မိတယ်ကွဲတယ်ဟိုစစ်တောင်မြေရှစ်ဘက်ကနေဟိုဗာလဲဟိုကြောက်တိုင်ကနေဟိုဆင်းလာပါဒီစစ်ဘူးတော်ပြန်ဆင်းလာတော့မှဒီအရှစ်ဘက်ကဟိုအနာဘက်ချန်ထိခင်ဗျားလေးမိုင်ရခင်ဗျားဖះเจ้าဘာတော့မဖြစ်ဘူးဖះเจ้าတော့ခင်ဗျားเจ้าဘာမှဖြစ်ဘူးကောင်းကင်တမန်လေးစောင့်ကျေးဇူးတော်ကျေးဇူးတော်ကာလာတွေသုံးထားမှကွဲလာစမကွဲဘူးနေမှာကျေးဇူးတော်ပဲအမနေ့ဖြာကျွန်တော်ရာကုန်ဆေးပြီးတော့စကြံသွင်းကျသတင်နော်မလေးကျွန်တော်ရာကုန်ကျသတင်ရချက်စီရှိဆိုတော့တတိအောင်နော်ဟုတ်လားဘယ်မှာတင်မှုရှိလဲတို့စားလေတောင်သူကောင်းကွင်းမွေးဖျားကြောင်းကျွန်တော်တင်တယ်ဒီခါတောင်သူကောင်းကွင်းမွေးရပွဲကြောင်းလားပွဲကွင်းမွေးဖျားကြောင်းဟိုစားလေတောင်ရာကုန်ပေါ့ရာကုန်သာနာပေါ့အဲ့ဒီဟိုယူရီးယားဈေးအပေါ်နာမို့လားဟုတ်တယ်ယူရီးယားဈေးအနားမှာပဲအနားတက်ပဲကောင်းတယ်ခင်ဗျာသူတို့မှလည်းဟုတ်လားလေဒီသူတို့သာနာကွင်း12ခုရှိတယ်သာနာကွင်းကနေလူတွေပြစုပြီးတော့မှကျတာတင်ရလေသူသာနာကွင်းမျိုးကြီးသူလေးပါအောင်နော်ကောင်းတယ်စုတောင်းပေးထားမှာနော်ဟုတ်တယ်ပြသူရဲ့သာသနာခီးစမှာဒီမြန်မာပြည်အနှံ့မှာကျန်းစာအောခတ်မဲ့ဝေဖို့ရပါတော့သူဆရာတော်ပိုတူကနေတောင်းယူပြီးတော့ကျန်းစာအောကိုခတ်မဲ့ဝေပေးရတဲ့မြင်းလက်ခီးထွက်ရလေအဲ့ဒါကိုလည်းတတိယဆူတောင်းပဲဟုတ်ပြီအဲ့မှာအရင်တော့ကဆရာကြီးတယောက်ရှိတယ်ဗျာသူ့နာမည်တော့မေ့သွားပြီကွင်းမွေဖះเจ้าကိုဖះเจ้าဖះเจ้าလည်းအများကြီးရမှာကွင်းမွေဖះเจ้าကဟိုယူရီးယားဈေးအဆုံးမှာသွားတယ်ထင်တယ်ဗျဟုတ်တယ်ယူရီးယားဈေးအဆုံးကွင်းမွေတစ်လမ်းအဲ့ဖះเจ้าလည်းရှိအဲ့မှာအဲ့နေရာမှာဆရာကြီးဂရိတ်ကအကြောင်းလည်းရှိတယ်လေဆရာရှလုံးနဲ့ဆရာစောစာကဘသူအဆက်အသွယ်ရှိလားဆရာရှလုံးဆက်သွယ်တော့မရှိခဲ့ဘူးအလုံးကတယောက်တနေရဆိုတော့မနေ့ကပဲကျွန်တော်တို့စာပြီးတော့ပြတွေ့ရတယ်အေးဟုတ်ပြီမန္တလေးကခေရဖျားเจ้าတွေထိသွားသေးလားဆရာမန္တလေးလားမန္တလေးတော့ထိမှာပေါ့ဗျာဒါပေမဲ့ကျွန်တော်တို့ပြောနေတာအဲ့မှာအင်္ဂလိကန်တို့မက်သဒစ်တို့အဲ့ဒီခင်ဗျာကျုံနှစ်ပေးနာပါပဲရှိတာပဲလေသူတို့လည်းမထိပဲတော့မနေဘူးဒါနဲ့ဘာသတင်းမှထွက်မလာဘူးထိတော့ပြူဟိုဓာတ်ပုံထဲမှာလည်းပြူတာပြက်တာတော့သိရတော့မတွေ့ရဘူးလေဒါမဲ့ငလျင်ပဲကူညီဖို့တည်းကကျွန်တော်တောင်ကိုခရိယာဂိုင်ဘောက်ဆောင်ဥက္ကဋ္ဌတော့စာရဖြတ်ကြည့်ပြီးတော့မှအလှငွေပါအောင်ပြီးတော့မှမန္တလေးဘက်မှာအကူညီသွားပေးဖို့တော့ရှိတယ်အခုကအဲ့ဒီမန္တလေးဘက်တဲ့စကိုင်းတို့တရာဦးတို့အဲ့ဒီဘက်မှာလည်းလိုတယ်ပြောတယ်လေလိုမှာပေါ့ဗျာအဲ့တော့ကျွန်တော်တို့ဘက်ကကြတော့တိုက်ပွဲလို့ဆရာခုကတော့ဒီတလမှာငြိမ်သွားဒါပေမဲ့လီပြားတော့နေ့တိုင်းပဲဝဲတာပဲအေးပေါ့လေလူကအရေးကြီးတာဗျာလူတွေနောင်တရပြီးတော့ကိုယ်ဖန်ဆင်းတဲ့ကိုယ်အဖေရင်းစီပြန်လာကြဖို့ပဲလေဟုတ်တယ်မလားကျွန်တော်ကအရင်တော့
ပုံစံအတိုင်းပဲတော့သာလူနာတွေဗျာမဆူတွေဗုဒ္ဓဘာသာတွေခရစ်ယာန်တွေလာရတော့မှကျွန်တော်နှုတ်ကပတ်တော်ဝေမျှကိလေကြောင့်ဝေမျှအပြစ်လို့ခြင်းကြိတ်ခြင်းနိုင်ရခြင်းအဲ့ဒါခဏနေတယ်ဟောပုံမှန်တိုင်းပဲ အဲ့ဒါခင်ဗျားဖရာသခင်ကခင်ဗျားကိုပေးထားတဲ့မေဂျာဟိုဟာကြီးပဲဟမ်အဓိကဘာသာကြီးဟမ်အဲ့တဲ့ အဓိကမေဂျာလိုင်းဘာသာကြီးကခင်ဗျားအဲ့ဒါပဲသင်ရမှာဗျာမဆိုဟိန္ဒူမွတ်စလင်ဘာသာမရွေးဘူးကျွန်တော်ခရစ်တော်ကျွန်တော်ပြောတယ်ခရစ်တော်အားတဲ့လူမျိုးမြေဘာသာမရွေးယုံကြည်ခြင်းပဲလို့တယ်ကျွန်တော်အဲ့လိုပဲပြောတာနင်းခင်ဗျားကိုကျွန်တော်ပြောမယ်ဟိုဆရာဒေးဗစ်လာရဲ့ဟိုပွဲမှာလူသားစားခြင်းနဲ့ကွာလူသားစားတာချိုလူသားဆိုတာချိုတယ်ကွာဆိုတဲ့ပုံကိုခင်ဗျားအသင်းတော်ထဲမှာတွေ့တော့ကျွန်တော်ဆုတောင်းတော့အဲ့မှာမျက်ခုံးမျက်လုံးတွေရွက်လာပြီးတော့ဟုတ်တယ်အဲ့လိုလွတ်မြောက်ပြီလားအခုကောင်းလာပြီအခုဒီပါလေရှမ်းပြည်တောင်ဘက်မှာဆင်လုပ်ငန်းနဲ့သူတို့လုပ်တာဆင်တော့ပြည်တယ်ဟုတ်လားလုံးဝဆုတောင်းတဲ့အခါလှုပ်ရှားမှုတွေမရှိတော့ဘူးပေါ့မရှိတော့သူပြက်လာတယ်ကျွန်တော်ဆိုရလာသေးတယ်အဲ့မှာဟုတ်လားဆေဝရဘလူငွေကိုလာပေးရင်လည်းရမှာဆူတောင်းပေးတာသူဘာမှမဖြစ်တော့အကြမ်းမရေးတော်ကောင်းလာပြီပဲမှာဟုတ်လားအေးလေကျွန်တော်တို့အမှရန်ကုန်မှာလာရပထမပတ်တိုင်းတနင်္လာနေ့တောက်ကြနဲ့လှုပ်ပြီးတာနဲ့စနေနေ့ဆိုခမားစီကျွန်တော်တို့လာတယ်မဟုတ်လားလာတော့အမှသူ့တောင်းတော့သူတယောက်ပဲအမှတခါတည်းဟိုမျက်ဖြူတွေလန်ပြီးတော့ဟိုပိုလိုပလက်တွေဖြစ်တာလေစုံစမ်းကြည့်တဲ့အခါကျတော့ဟိုဆရာဒေးဗစ်လာတရားဟောပွဲမှာဟိုစတိတ်ပေါ်တက်អော်တဲ့ပုံကိုဖြစ်နေတာဟုတ်တယ်နေအောင်ခင်ဗျာအဲ့မှာတယောက်ရှိသေးတယ်ဟိုသူ့အသင်းတော်ကခဏခဏဖျားလို့ဆိုပြီးတော့အောက်လန်းဆရာရဲ့ရေမန်းနေသွားယူပြီးတိုက်တာအဲ့ဆရာဘသူလဲရှိသေးလားအခုသူဘယ်သူလဲဆရာပြောတာအဲ့မှာအသင်းဦးဆရာတယောက်ရှိတယ်ကွာသူကမှသူ့လူတွေဖျားလုံးအားကြီးလို့ဆိုပြီးတော့ရေမန်းနေသွားပြီးတော့ရေအိုးတစ်လုံးယူပြီးတော့အသင်းတော်လိုက်ခေါ်ပြီးတိုက်တယ်ဆိုတော့လေဟုတ်တယ်ရှိတယ်ဆရာဟိုသူအလုံးမြောက်သွားပြီလေသူလည်းလွတ်မြောက်ပြီလားသူလည်းလွတ်မြောက်ပြီလားအခုကျွန်တော်တို့လည်းမိတ်တရားဖွဲ့သူအသင်းတော်တည်လိုက်တယ်သူအသင်းတော်တည်တော့သူကိုရှုပ်ချက်ကြည့်ရတော့နေရတဲ့ဆရာကတို့ပေါင်းပြီးတော့မှဘာတွေရှောက်စင်လာအသင်းတော်ကွဲတော့သူအတိုက်ခံလိုက်ရတာဗောလားအဲ့ဒါပဲလေခင်ဗျားလည်းအဲ့ဒါတမန်တော်6-1မှာရှိတာပဲရှောလူတီကားဆိုတဲ့အဖွဲ့နဲ့သခင်ဘုရားရဲ့တပည့်တော်များကနှစ်ဖွဲ့ကွဲနေတဲ့ကိစ္စကြီးอ่ะဒါမဲ့သူဘုရားကြောင့်ကြီးပဲဘုရားကြောင့်လည်းတိုက်ကြောင်းပြီးသွားပြီနေဆုပ်တော့ကလွတ်မြောက်သွားမှာဖြစ်အေးအာကြီးကျင်တယ်ကွာသူ့အသင်းတော်လူတွေဖျားလို့ဆိုပြီးအောက်လန်းဆရာစီကရေမန်းကြီးရေအိုးနဲ့တလုံးသွားယူပြီးတော့အသင်းတော်တစ်ခုလုံးခေါ်ပြီးတိုက်တယ်ဆိုတော့အခုသူကထုတ်လိုက်ပြီးပေါ့ခင်ဗျားနဲ့ပေါင်းတယ်ဆိုပြီးတော့အခုသူရဲ့အင်္ဂလိပ်လုပ်ငန်းမှာအပါထောက်ပါမှမရှိတော့ကျွန်တော်သူ့လောဆယ်မြင်ကွက်တစ်ကွက်သောက်ဝယ်ပြီးတော့တိုက်ရခုတ်ခိုင်းစပါးဆက်တာဒီနေ့ဒီကစပါးတွေရေမြုပ်လာသူစပါး150တော့ရသွားသူများငတ်တဲ့ချိန်မှာသူစပါးကကျွေဝစားရှိသူတင်လာပြန်ဒီနေ့တော့စားကြရှိဆေအဲ့ဒီဆရာစီလာရတော့မှလူစားကြမလို့လာစားကြတယ်ဒီမှာဖယားနမိတ်လက္ခဏာပြုတာဗောဗျာဟုတ်တယ်နေအောင်ခင်ဗျာဟိုပုံကိုကြီးနဲ့ကျွန်တော်တို့အင်တာဗျူးလုပ်မယ်ဆိုတာခင်ဗျာခေါ်စမ်းပါဦးဟိုမှာသူ့ခြေထောက်ကအယုသူမလာဘူးသူတောင်ပေါ်မှာခုကလေးမယ်မှာချင်းနေမကောင်းတော့သူတောင်ပေါ်မှာမဲ့သွားအလုံးလုံးရင်းလည်းပြားမလာဘူးဟုတ်လားအေးလေခင်ဗျာဟိုချင်းမိုင်မှာခင်ဗျာသက်သေခံရတဲ့ဟာကြီးကျွန်တော်ခဏပြန် share တယ်လေတခါတည်းခြေထောက်ကပုတ်ပြီးတော့တခါတည်းလူတွေကထွက်ပြေးတဲ့လူကြီးကအသားတွေပြန်တက်ပြီးကောင်းသွားတယ်ဆိုတော့သူ့ကိုကျွန်တော်အင်တာဗျူးလုပ်ချင်တာအခုကျမရေကောင်းသွားကြီးလို့အလုတ်ရလိတ်လုံနေတာကတောင်ပေါ်မှာအသက်သူကလည်းသက်90နီးရှိလာပြီဒါအလုံးနိုင်တယ်ဒီလိုကြီးဟုတ်လားခင်ဗျာအဲ့ဒါခင်ဗျာကောင်းကင်ဘုံမတိတ်ချင်ခေါ်လိုက်စမ်းပါအောင်ခင်ဗျာသူ့ကိုအင်တာဗျူးလုပ်အောင်ခင်ဗျာဟုတ်တယ်ခင်ဗျာတောင်ငူကိုရောက်ရင်ကျွန်တော်ကိုခေါ်လိုက်သူ့ကိုတွေ့ရင်နော်ဟုတ်ကဲ့သူပြန်လာတဲ့ကျွန်တော်ဖုန်းကိုလှမ်းချိတ်ပြီးတော့မှဆရာကိုကျွန်တော်ခေါ်လိုက်မယ်အခုကသူမလာသေးဘူးလေတကြတွေ့လာမလားတကြပြည့်လာတော့မသိဘူးတကြလာနိုင်တယ်လေဟုတ်ကဲ့
မာလိုက်ဘောဗျာသူ့ကလေးတွေနဲ့သူ့အပေါင်းတင်တွေနဲ့အံ့ဩစရာကွာခြေတလုံးကြီးပုတ်ဟောင်းနေတဲ့ဟာကြီးတခါတည်းပါလဲအယိုးနဲ့အကျော်ပဲကြံတော့တယ်ဆိုခင်ဗျားပြောတာဟုတ်တယ်လေအယူနဲ့ကြောပဲလေအဲ့တော့ကျွန်တော်ဓာတ်ပုံမရိုက်ထားမိတာနားတယ်ကွာဓာတ်ပုံရိုက်ထားမိတာဒါကောင်းပါမယ်အေးလေအဲ့ဒါတွေကသက်သေခံနေဗျာသိလားကျွန်တော်တို့အဲ့ဒါကြီးရိုက်တာအရင်တော့ကလည်းကျွန်တော်တို့ဟိုကင်မရာမရှိခင်ဘာတုန်းကလည်းပဲအများကြီးပဲမှတ်တမ်းတင်စရာတွေလွတ်သွားတာလေအဲ့လေအဲ့ဒါတွေကတကယ်နမိတ်လက္ခဏာတွေပဲအဲ့မဲ့ဓာတ်ပုံမှာမှတ်တမ်းမလုပ်ပေမဲ့ဖျားသခင်သူ့မှတ်တမ်းနဲ့သူနဲ့ကဘာလှည့်ပြီးတော့ကြည်ညာနေတာပဲဖျားသခင်သူကလည်းသူပဲကြည်ညာတယ်တော့မလို့ဘူးအေးပါကိုကတော့ကြည်ညာတယ်ဆိုတာကတော့ဒီလိုလေးဗျာကိုကနာမည်ကြီးဖို့အလှငွေရဖို့လောက်တာမဟုတ်ဘူးလေကိုကအမှန်တကယ်ဖះဘုန်းတော်ထင်ရှားဖို့ဟလာယေရှုခရစ်တော်ဖះသည်အသက်ရှင်တဲ့ဖះတကူးကြီးတဲ့ဖះနမိတ်လက္ခဏာပြုတဲ့ဖះဆိုတာကိုကျွန်တော်တို့ကလက်တွေ့သက်သေပြကျင်တာဟုတ်ဗျဟုတ်လေဆရာအခုလည်းဖះကျေးဇူးတော်ကြောင့်ပဲပေါ့နော်အခု live ပေါ်ကနေကျွန်တော်ဟိုတခါတရားဟောချက်ဟိုသူများနဲ့အတူပေါ့အဲ့မှာသူများ live မှာတွေ့တဲ့ခါမှာကရင်လိုပဲပေါ့ကရင်လိုပဲဟောတဲ့ခါမှာလည်းတော်တော်များဩစတြေးလျတို့အမေရိကန်မှာရှိတဲ့ကရင်တော်တော်များလည်းပြောင်းနေတာပဲခင်ဗျာအဲ့ဒါခင်ဗျာဖုံးတစ်လုံးနဲ့ဟောခင်ဗျာတပတ်တစ်ချိန်ဖြစ်နှစ်ပတ်တစ်ချိန်ဖြစ်ဟောအဲ့မှာပွဲတော်ပေးခင်ဗျာအနာရောဂါငြိမ်းအဲ့ဒီမှာခင်ဗျာခေါင်းပေါ်လက်တင်ပြီးတော့ဆူတောင်းပေးအဲ့မှာနတ်ဆိုးနေထုတ်အကုန်လုံးခင်ဗျာ online ထဲမှာအကုန်လုံးလုပ်လို့ရတယ်ခင်ဗျားလည်းလူတီထွင်ထားတဲ့ရုပ်တန်တောင်မှကြောင်ကြိုကြောင်ရတဲ့မှာရုပ်နဲ့အတန်ပေါ်သေးတာပဲဖះဝိညာဉ်တော်ကကြောင်ကြိုကြောင်ရအကုန်လုံးသွားရောက်တို့ထိနေတာပဲအဲ့ဒါ online နဲ့အလုပ်ဖြစ်တယ်လေဖះက social media ကိုဖွင့်ပေးလိုက်တာ IT တခစ်ကိုအဲ့ဒါကဖုန်းတစ်လုံးသာသနာပြုလုပ်ငန်းပဲဖုန်းနဲ့အကုန်လုံးသက်သေခံနော်အခုကလူနဲ့များတာနဲ့တခါတည်းဖြတ်ပိုင်းလုပ်ပြီးအလှခံပြီးတော့မြေဝယ်ပြီးဖះเจ้าဆောက်အလုတ်ရှုပ်အောင်ရှောက်လုပ်တာဖုန်းတစ်လုံးနဲ့ချက်ချင်းလုပ်လို့ရရတာတဲ့အခုကအလူငယ်ခံစရာမလိုဘူးလိုအပ်ရင်ဖះကချပေးတာပဲဒါပေါ့အဲ့ဒါကြောင့်မို့တောင်ကူမှာကျွန်တော်တောင်ကူမှာအခုနေရာတစ်ခုကိုကျွန်တော်ရှာရတယ်ကျွန်တော်အဆောက်မဆောက်ရသေးဘူးဆောက်ဖို့ရလဲငွေမလိုတော့သေးဘူးလေဒီအင်္ဂလိပ်ကိုနည်းလေးပြပြီးတော့ချက်ထွင်ဖို့လေးမယ်တစ်ခုလည်းမဟုတ်ဘူးလေတောင်ကူမှာကျွန်တော်မြေတစ်ကွက်ကိုကျွန်တော်ရှာလာပြီးသားအဲ့မှာဆောက်ပြီးရင် process worship တင်မယ်ပြီးတော့ကြာတာတင်မယ်ပြီးတော့လူနာတွေကိုပေါ့နော်နှုတ်ကပတ်တော်အဓိကဝင်ပြပြီးတော့မှကျွန်တော်ရဲ့အဓိကဒီဆေးကြောင်ရဲကြောင်အယူတဲ့လူတွေကိုပေါ့နော်ပြုစုတဲ့ခန္ဓာမှာပေါ့အဲ့မှာဟိုဘုရားသခင်ကအတုပ်ပြုနေတာဖြစ်ခင်ဗျာကျွန်တော်တို့ခင်ဗျာအဲ့ဒီခင်ဗျာအသင်းတော်မှာရေစီစပြည့်ရေကျွန်တော်တို့သုံးနေတာပဲခင်ဗျာအဲ့ဒါကိုဆက်သုံးသေးလားဘယ်လိုလုပ်သေးလဲသုံးတယ်ဗျာသုံးတယ်အဲ့ရေစီစပြည့်ရေနဲ့စားပါအခုကျွန်တော်အဲ့၄မျိုးပေါ့ရေနဲ့စီနဲ့စားနဲ့စပြည့်ရေကိုအဲ့ဒါကိုလိုအပ်တယ်လို့ပေါ့ကောင်းတယ်လေစားစပြည့်ရေဂျုံအဲ့မှာ7 element တောင်ခင်ဗျာသုံးလို့ရသေးတယ်ဟိုလိုဟိုစားမကောင်းတဲ့မြေကွဲပေါ်မှာသူများအေးလာမြုပ်ပြီးတော့မှလူတွေကိုခြောက်လှမ်းနေတဲ့အဲ့ဒီဝိညာဉ်ဆိုးတွေကိုစားကိုစက္ကန့်တော့ဖြာချပလိုက်တာပြီးရကိစ္စပြဿနာပြီးအလုံးပြီးတာအေးလေအဲ့ဒါဟုတ်တယ်ကျွန်တော်ခုနတော့တောင်ကျွန်တော်ဟိုလိုက်သေးတယ်ပို့လိုက်သေးတယ်အဲ့ဒီ7 element ကိုနော်အခုခင်ဗျားစီလည်းပြန်ထပို့ထားအောင်ပါအဲ့ဒီ7 element ကမြေတန့်ရှင်းရေးတွေလုပ်တဲ့နေရာမှာလေဟုတ်အကျိုးရှိတာပဲခင်ဗျားအဲ့ဒါသုံးလို့ရတော့ဗျာခင်ဗျားကလည်းနမိတ်လက္ခဏာနေ့တိုင်းဖြစ်ပြီးပေါ့ဟုတ်တယ်ဖြစ်ပါဘူးသူကလည်းဒီရေစီစပြည့်သုံးလိုက်တာနဲ့အော်အောင်ဝန်းလျှောတယ်ဆိုတာနတ်စာနတ်တကူတွေထွက်တာလေဗျာဟုတ်တယ်ခင်ဗျာအဲ့ဒါလောက်ကောင်းတာဘာရှိမှလဲဟုတ်တယ်မလားဟိုအဖွားကြီးတရားဆိုရင်ရာကမှာ၈ကြိမ်ခွဲကဘောမှာသွားစစ်ကူးတယ်သူ့ဘိုက်ကို၈ကြိမ်သူ့ဘိုက်ကို2ခါခွဲတယ်လက်ကောင်း3ခါခွဲတယ်ပြီး2ခါ3ခါခွဲတယ်အားလုံး၈ကြိမ်ခွဲစစ်ကူးတာတဲ့အိမ်မကောင်းဘူးတဲကြိမ်မကောင်းဘူးလို့ပြောတဲ့ဟာနောက်ဆုံးကြမှာအဲ့ဒီရေနဲ့စီနဲ့ဆားနဲ့စက်ကဆုတောင်းမှာတိုက်လိုက်ခါမှာ
ဒီဝုန်းထဲမှာပါစီစိတ်ဥကြိုလို့ပုံစံမျိုးတစ်ချောင်းအဲ့ဒါအယုံနှခွနှစ်ချောင်းပြီးတော့ပါဇက်မှာနွားစီတပြားအဲ့လိုပြအားထုတ်တော့ပြကြမှာသွားတာပဲ ခင်ဗျားလည်းအဲ့ဒါတွေကကျွန်တော်ခဏပြောတယ်ခင်ဗျားတို့နတ်ဆိုပြုစားထားတဲ့ယောဂါကိုဘယ်ဆေးသိပ္ပံဆေးနဲ့မှကုလို့မရဘူးခင်ဗျားတို့အနာတခြားဆေးတခြားမလောက်ကြနဲ့လို့ပြောလဲသဘောမပေါက်ဘူးလေဗျာသူတို့ကဆေးသိပ္ပံဆိုတာကိုယ်နဲ့စိတ်နဲ့ပဲပျောက်တာလေခင်ဗျာနတ်ဆိုရဲ့တုစိခဆေးအစာပင်ပျောက်တာမှမဟုတ်ပဲအဲ့ဒါကိုသဘောမပေါက်နိုင်ဘူးဗျာအဲ့ဒါဒီလိုမျိုးနမေလခဏဖြစ်လာတဲ့ခါမှာတော့လေဝေဖန်တုတ်တက်တဲ့လူလည်းအမျိုးမျိုးပေါ့ဘာဂိုင်းကနအဖွဲ့တွေလည်းဘာလို့လဲချက်ဘာမလုပ်ဘူးလေနှုတ်ကပတ်တော်ဝင်မြဆူတောင်းပေးတာပဲလေဖြစ်လာတာကဖရားသားလေးလှုပ်ဆောင်ချက်ပဲကိုကျွန်တော်ကတသဗလာသုံးတော်ခံတဲ့လူတက်ပါပဲလို့ကျွန်တော်ပြောပြခမည်းကလည်းဟိုဖရားသခင်ဖရားသခင်ဖန်ဆင်းထားတဲ့သစ်ပင်ရဲ့သစ်ဥသစ်ခောက်သိမြစ်တွေထုထောင်းပြီးတော့ကျုပ်လေးတဲ့ထဲထားတဲ့ဆေးစွမ်းကောင်းလိုက်တာဆိုရင်ခမည်းဒီရေစီစပြည့်ရေစားတဲ့မှာစီးဝင်နဲ့ပျော်ဝင်နဲ့တန်ရှင်းသောဝိညာဉ်တော်ဘိသိက်တကူဟလာယေရှုခရစ်တော်ဘုရားရဲ့ရှင်ပြန်ထမြောက်ခြင်းတကူစီးစင်းပျော်ဝင်တဲ့ဆေးကကောင်းကင်ကလာတဲ့ဆေးလေယေရှုတကူတော်ဆေးလေဟုတ်တယ်မလားပို့ပြီးတော့တောင်မှဟလာဆေးသိပ္ပံဆေးတဲ့တောင်ပို့စွန်းသေးတယ်လေကိုစိတ်ဝိညာဉ်၃ပါးလုံးပျောက်တဲ့ဆေးလေဗျာအဲ့ဒါကိုယုံကြည်ခြင်းမှမရှိတော့သူတို့ပဲသိမှာအတိတ်ကကျွန်တော်ယုံကြည်ခြင်းတရားကိုပြောသူမယုံကြည်လဲနီးလည်းမမှန်ပါနော်ယုံကြည်ခြင်းနီးလည်းမမှန်ဘူးပြီးတော့မခံမြဲဘူးတန်တရားစိတ်နဲ့ဟိုလိုဒီလိုနဲ့လောက်တကကြတော့သူတို့ယောဂတွေကမပြောက်ဘူးနော်တကယ်နှုတ်ကပတ်တော်နဲ့ကျွန်တော်သင်ကြားပေးတဲ့ခါမှာတကယ်နှုတ်ကပတ်လက်ခံလာတဲ့လူတွေကတော့တော်တော်များများကိုပြတ်ကောင်းသွားပါလေအဲ့ဒီစိတ်ဒဇယောဂတွေအယူတွေလည်းတော်များကောင်းသွားခမည်းအဲ့ဒီစိတ်တဇယောဂါဆိုတဲ့စကားလုံးကလည်းခမည်းအလိန်ခံလိုက်ရတဲ့စကားလုံးဗျအမှန်တကယ်တော့အဲ့ဒီတိယာစုအထိကိုစိတ်တဇယောဂါလို့မခေါ်ဘူးနတ်ဆိုးဆွဲတဲ့ယောဂါလို့ပဲသုံးတယ်နော်အဲ့ဒါကျမ်းစာထဲကအတိုင်းနတ်ဆိုးဆွဲတဲ့ယောဂါကိုဟလာတိယာစုရောက်တဲ့အခါယေရှုခရစ်ကောင်းကင်ဘုံကြွသွားပြီးနှစ်တရာကြာတဲ့အခါမှာအဲ့မှာစိတ်တဇယောဂါလို့နာမည်ပြောင်းလိုက်တယ်ဆိုတော့ခင်ဗျာဝိညာဉ်ယောဂါကိုစိတ်ယောဂါလို့ပြောင်းလိုက်တော့ခင်ဗျာကလကာနောက်ွယ်ကဟိုငနာကပဲပေါ်တော့မလဲနော်ကလကာနောက်ွယ်မူတာအဘကဟိုတခုခုဖြစ်ရင်လဲစိတ်ဖောက်တယ်တခုခုဖြစ်ရင်စိတ်ဖောက်တယ်မဟုတ်ဘူးအကောင်လိုက်ကြီးဝင်ပြီးတော့ဟိုမှာစကားပြောနေပြီအဲ့ဒါကိုစိတ်ကဖောက်တုံးရှိသေးတယ်အဲ့ဒါလည်းခင်ဗျာအညာခံရတာပဲအဲ့လေအဲ့ခုနကတော့ခင်ဗျားပြောတဲ့အဖွားကြီးကဘာထွက်လာလဲသူ့ဝန်းထဲမှာသူ့ဝန်းထဲမှာဟိုကလေဒီစိတ်ဥချူလို့ဝါဒတဲ့ဒီအရင်ကကြီးပေါ့ဒီအထက်ဘက်ချွချွန်နေအဲ့လိုမာတောက်တဲ့အချောင်းတစ်ချောင်းထွက်လာတယ်ပြီးတော့အယိုးနှစ်ခွပေါ့အယိုးနှစ်ခွအဲ့မှာနှစ်ချောင်းထွက်လာတယ်ပါဇက်မှာကျတော့အဲ့နွားစီပြားပေါ့အဲ့လိုပြထွက်လာတယ်ကျဆူတောင်းနေစီမှာသူ့ပါဇက်မှာပါလေဖြူလုံးအသီးပေါ်စားလည်းမျိုးသုံးလုံးထွက်လာတယ်ဒါပေမဲ့အဲ့ဒီဖြူလုံးအသီးတွေကပါဇက်တွေမှာထွက်လာတော့အလုံးပဲပေါ့ဥစားလေဒီအပြစ်မှာထွက်ကြတဲ့ခါကျတော့အရေးပျော်သွားတယ်သုံးလုံးထွက်လာပြီးတော့အော်ဟင်းလူလိတ်တော့မှသူနဲ့ဆွထွက်သွားပါနဲ့ခင်ဗျာအဲ့ဒါခင်ဗျာသိခက်တယ်ဗျယုံကြည်ခြင်းရှိတဲ့လူကနဲပြီးတော့ဟိုဆေးသိပ္ပံနဲ့ငွေအားကိုးတဲ့လူကများနေတယ်လေအဲ့မှာကျွန်တော်မိတ်ဆွေတယောက်အဲ့လိုမျိုးသူ့သမီးလေးရဗျာခင်ဗျားလည်းအပြူတော်မဖြစ်သေးဘူးတအိမ်ထဲမှာဟိုမှာအလုံး၃လုံးနဲ့အဲ့ဒါကိုတခါတည်းဟိုဆုတောင်းမယ်ပေါ့ကွာဆုတောင်းမယ်မဟုတ်ဟိုကလည်းခွဲမယ်ဘယ်သိမ့်ဖယ်နေရကုန်အဲ့ခွဲထည့်လိုက်ရောခွဲထည့်လိုက်တော့အဲ့ဒီတအိမ်ထဲကအလုံး၃လုံးကိုထုတ်ပြီးတော့လှီးထည့်လိုက်တော့သပင်ကြီးတွေထွက်လာတယ်အဲ့ဒါနဲ့ပဲတအိမ်တစ်ချမ်းကိုလှီးပလိုက်ရောဒါတအိမ်တစ်ချမ်းရှိသေးတယ်တဲ့အဲ့ဒါကကလေးရနိုင်သေးတယ်တဲ့နောက်တစ်ခါ6လတစ်နှစ်လောက်လာထပ်ဖြစ်ပြန်ရောထပ်ဖြစ်တော့ထခွဲပြန်ရောထခွဲလိုက်တော့အဲ့လိုပဲအလုံး၃လုံးထွက်လာပြန်ခွဲသပင်ကြီးပဲအဲ့ဒါကိုဒီကနေ့ခရစ်ယာန်တွေကသဘောပေါက်ရမှာခင်ဗျားဒီနတ်ဆိုးရဲ့ပြုစားခြင်းဟာဆေးသိပ္ပံဆေးနဲ့မရဘူးဒီနတ်တကိုးကိုဖျားတကိုးနဲ့ခြေတာ
wish doctor ဆိုတဲ့ယောဂဆရာတွေကနတ်ဆိုးတကူကိုနတ်ဝိဇာတကူနဲ့ခြေတယ်နတ်ဖျားတကူနဲ့ခြေတယ်ကျွန်တော်တို့ကတန်ရှင်သောဝိညာဉ်တော်တကူနဲ့ခြေတယ်ယေရှုခရစ်တော်ဘုရားရဲ့ရှင်ပြန်ထမြောက်ခြင်းတကူ resurrection power နဲ့ခြေတယ်အဲ့ဒါကိုခရိယာတွေကခုတည်းဒီသဘောမပေါက်တကူချင်းခြေတာလေ power to power လေဒုံချင်းဒုံခွန်းတာလေအဲ့ဒါခင်ဗျာကျွန်တော်တို့ဆူတောင်းတဲ့အခါမှာသပင်ကြီးတွေထွက်လာတယ်တန်ချောင်းတွေထွက်လာတယ်ဟုတ်တယ်မလားဒါတွေကဘယ်မှာသွားနေတာတော့ဘယ်ဟာဝင်လာတာတော့ဒါသူအစာတွေပြုတ်စားတာပဲလေဒီတရေဖတ်ကြီးတွေကသူတို့ရဲ့ပညာနဲ့လုပ်ရင်ခင်ဗျာဆန်စစ်ကလေးလို့အဲ့ဒါဟင်းထဲမှာထည့်ကျွေလိုက်အမှတကယ်သေးချာဆူတောင်းတဲ့အခါမှာဟင်းထဲမှာပဲပေါ်လာတယ်ဟင်းထဲမှာပဲသမင်းဟင်းထဲမှာပဲကြည်ကြိတ်တွေအတ်တွေပေါ်လာတာပဲဒါသူတို့ပြုတ်စားတာတွေပဲလေကျမ်းစာထဲမှာလည်းပြုစားရပါတာပဲအဲ့ဒါကိုသဘောပေါက်အောင်မယ်အဲ့ဒါကျွန်တော်ဟိုနေ့ကကျွန်တော် Facebook မှာရေးလိုက်တယ်ခင်ဗျာရှေးမွေဟောင်းနဂါမာနစာတန်နတ်ဆိုးနတ်ဝိဇာနတ်ဖျားအကြောင်းတွေဟာတမ္မာကျမ်းစာထဲမှာပါတယ်ခင်ဗျားတို့ကဒီကနေ့အထိဒီအကြောင်းတွေကိုမသိဘူးအဲဒါကြောင့်မလို့21ရာစုမျိုးဆက်သစ်လူငယ်တွေရဲ့ဝိညာဉ်ရေးကိုအဆင့်မြင့်မြင့်ခင်ဗျားတို့ဟလာမပေးနိုင်ဘူးဆိုတဲ့အတိတ်ပဲအဲ့ဒါသူတို့ကဘယ်လိုပြောလဲဘုရားအကြောင်းပဲပြောဘုရားအကြောင်းပဲပြောတခါတည်းနှုတ်ကပတ်တော်ကိုလှုပ်လိုက်ရင်အလင်းကထိုးပြီးတော့တခါအမှောင်ကပျောက်သွားတော့တခါတည်းနမိတ်လက္ခဏာတွေဖြစ်ယောဂပျောက်ခင်ဗျားကျွန်တော်ပြောပြီးစစ်သူရဲ့၄မျိုးရှိတယ်ကိုတအကြောင်းသိပြီးတော့ရန်သူတအကြောင်းမသိရင်တိုက်ပွဲ100မှာ90အောင်90ရှုံးဒုတိယစစ်သူရဲ့ရန်သူအကြောင်းသိတယ်ကိုတအကြောင်းမသိဘူးတိုက်ပွဲ150အောင်90ရှုံးနံပါတ်3စစ်သူရဲ့ကကိုတအကြောင်းလည်းမသိဘူးရန်သူအကြောင်းလည်းမသိဘူးတိုက်ပွဲ100ရှုံးပွဲ100ကျွန်တော်တို့ကနံပါတ်4စစ်သူရဲ့ဖြစ်ရမယ်ကိုတအကြောင်းကောင်းကောင်းသိရမယ်ရန်သူတအကြောင်းကောင်းကောင်းသိရမယ်အဲ့ဒါမှတိုက်ပွဲ100အောင်ပွဲ100ခင်ဗျားကစာတနတ်ဆိုဝိညာဉ်ဆိုအကြောင်းဘာမှမသိဘူးမပြောနဲ့ဖះအကြောင်းပဲပြောဆိုတော့ဒီလူတွေကပါလေတိုက်ပွဲ100မှာ90အောင်90ရှုံးအဖွဲ့တွေမဟုတ်ဘူးလားတကယ်တော့တိုက်ပွဲ100အောင်ပွဲ100ဖြစ်ဖို့ဆိုတာရန်သူအကြောင်းကောင်းကောင်းသိရမယ်ရှေးမွေဟောင်းနဂါမာနစာတနတ်ဆိုဝိညာဉ်ဆိုအခုခင်ဗျာခရစ်ဝယ်၄ချမ်းထဲမှာဗျာနတ်ဆိုအကြောင်းပဲမှာလဲဟိုသင်္ချမ်းကုန်းမှာဟလာကြောက်စွန်းနဲ့အဲ့ဒါကတည်းကိုအသားကိုခုတ်ရှတခါတည်းဟိုနော်ကြောက်စောင်းနဲ့တန်ကြိုးဆွဲဖြတ်ပြီးတော့ကြောက်စောင်းနဲ့ချလေးကောင်းအကောင်2000အဲ့ဒါနတ်ဆိုးမဟုတ်လားနော်တမန်တော်ရှစ်မှာနဝိဇ္ဇာဆရာကြီးရှိမုံပြောင်းလဲလာတယ်အဲ့ဒါ sorcery နဝိဇ္ဇာပြောင်းလဲလာတယ်ဖိလိပ္ပုနဲ့တွေ့ရတမန်တော်ရှစ်မှာဒံယေလအနာဂတိကျမ်းမှာနတ်ဖျားနော်ဒံယေလဆုတောင်းတယ်ဂါပြေလကဖျားစီယာထွက်လာတယ်ပေရတိမင်းတားတယ်အဲ့ဒီပေရတိမင်းကနတ်ဖျားပဲအဲ့ဒါဘယင်တွေဝန်ကြီးချုပ်တွေအာနာရှင်တွေကိုတကိုးပေးတဲ့နတ်ဖျားပေရတိမင်းနိုင်ငံတိုင်းမှာပေရတိရှိတယ်အဲ့ဒါကိုခမကောင်းကောင်း21ရာစုလူငယ်တွေကိုသင်ပေးရမယ်ရန်သူအကြောင်းကောင်းကောင်းသင်ပေးရမယ်ခမအခုကရန်သူကလှုပ်ချင်တိုင်းလှုပ်ရှာလက်ပင်နှင်းရှာထွက်ဖနှောက်ပေါက်ခေါင်းကိုက်နော်ရင်ဝဆောက်ကန်တော့အမောစုဟလာကြောကုန်းဆောက်ကန်တော့ခါနာအဲ့ဒါတွေကဖြစ်နေတာအဲ့ဒါကြောင့်ဝိညာဉ်တိုက်ပွဲမှာက21ရာစုမျိုးဆက်သစ်လူငယ်တွေကဒီကနေ့မှာ25နှစ်သားသမီးတွေဖြစ်ကုန်ပြီဖြစ်နေပြီသူတို့ကောင်းကောင်းဝိညာဉ်ရေးရာကိုအဆင့်မြင့်မြင့်ဝိညာဉ်တိုက်ပွဲအဆင့်မြင့်မြင့်သင်ပေးရမယ်အဲကြောင့်မို့ခမအဲ့ဒါခမစီကိုကျွန်တော်တို့လာတာဘယ်နှစ်နှစ်လောက်ရှိမလားကျွန်တော်တို့အဲ့ဒီမှာလာရပထမပါကျွန်တော်ရန်ကုန်မှာ9ရက်သင်ပြီးရင်စနေနေ့ဆိုရောက်လာပြီလေခမစီဟုတ်လို့55 16မတည်းကလေကိုဗစ်မတိုင်ခင်လည်းရတယ်အေးလေနှစ်ချီတယ်မဟုတ်လားလို့ကျွန်တော်ပြောချင်တာနှစ်ချီတယ်တနေ့လောက်ကြာတယ်အေးလေ2016ခုနှစ်လေအဲ့ဒီကလေးကကျွန်တော်တို့ healing deliverance လုပ်နေတာဒါမဲ့ခင်တခုရှိတယ်နော်ခင်ဗျာ healing deliverance လုပ်တော့ဟိုတားတယ်မဟုတ်လားတားတဲ့အခါကျတော့ပွဲနှစ်ချင်းအသင်းတော်ဌာနချုပ်ကအဖွဲ့တွေကဆရာစောစာကပေါ်တူပေးတဲ့သင်တန်းကိုမင်းတို့နားထောင်ရမယ်ဆိုပြီးသူတို့စာပြန်ထုတ်တယ်မဟုတ်လား
စားတော့မထုတ်တယ်မဲ့ဒီသာသနာရုံးမှာတော့အတွင်းဝင်ကျွန်တော်ခေါ်ပြီးတော့မှမြင်မြန်ကြည့်တာပေါ့အဲကျွန်တော်ပြောပြရတာယေရှုခရစ်တော်တုံသင်တဲ့ဒီလမ်းမှာဟာလေဒီမကြမ်းမှသူတွေကိုစီလိန်အနာငြိမ်းချင်းရှိတဲ့ကျွန်တော်လောက်ဆောင်တာပါတဲ့လမ်းသူကပါလဲလမ်းလွဲမှာဆိုလို့ပေါ့နော်ဆရာစိတ်ချပါလမ်းမလွဲပါဘူးလို့ကျွန်တော်ပြောပြလေမဟုတ်လေအဲ့ဒီမှာဟိုပွဲအသင်းတော်80လောက်ရှိတယ်မဟုတ်လားခင်ဗျာပြောသေးတယ်ကျွန်တော်လေအဲ့မှာသင်တန်းပေးခွင့်ပြုတယ်မဟုတ်လားခင်ဗျာဟိုသင်တန်းပေးပြုပါတယ်အေးလေခင်ဗျာအဲ့ဒါပွဲကခင်ဗျာလဲစကောကရင်နဲ့ချင်းပိုးကရင်နဲ့ချင်းတဲ့ပွဲကရင်နဲ့ချင်းကပူမြင့်တာဗောဗျာခင်ဗျာလဲအဲ့ဒါခေါင်းဆောင်တွေကောင်းတာကိုကျွန်တော်ပြောချင်တာလေခေါင်းဆောင်ကအမှန်မှန်ခင်ဗျားလူမျိုးခင်ဗျာစကောကရင်နဲ့ချင်းပိုးကရင်နဲ့ချင်းမှာထုတ်ပြစ်တာကြာပြီခင်ဗျာအဲ့လေကျွန်တော်တို့ဆိုအထုတ်ခံရတဲ့လူတွေပဲလေခင်ဗျာလေဟုတ်တယ်မလားကျွန်တော်အထုတ်တော့မခံအောင်ကျွန်တော်လက်တွဲတာအတင်းအောင်တင်းအောင်ဆရာတွေအတင်းသားတွေတရားနဲ့တရားကျွန်တော်တို့ကိုဖေးမှကူညီရင်းနဲ့အခုတလုံးမှာလည်းnetဆွဲတွေကပိုများတဲ့ခါကျတော့အဲ့ဒါပေါ့ခါတင်းအောင်ဆရာတွေလက်တွဲပြီးတော့နှုတ်ပတ်တော်ဝင်များတက်တိခံရင်းနဲ့ပဲလှုပ်ဆောင်တာပေါ့နော်အဲ့ဒါကိုပူးအမြင်ကျဲလာပါတယ်အခုကတော့ကျွန်တော် KBC မှာလည်းမလဲ spiritual warfare မှာသင်ပေးတယ်ကျွန်တော် KBC ဌာနချုပ်ကခေါင်းဆောင်ကျွန်တော်တို့ပဲသင်ပေးတယ်လေဟုတ်လားအဲ့ဒါဆိုမဆိုဒါမှလည်းခင်ဗျားမြန်မာပြည်မှာတခုလောက်ရဖို့ရှိတယ်ခင်ဗျားခုတည်းကကြူပြောတာအဲ့ဒါတရုတ်ပြည်မှာလောက်ပြီးပြီ old generation နဲ့ new generation နဲ့ဝန်ချတောင်းပန်ခြင်းအစီအစဉ်ဘာလဲဆိုတော့ old generation တွေရတယ် new generation တွေကိုသူတို့နေရာမပေးဘူးเนาะ new generation ကလည်းမျိုးဆက်သစ်တွေကလည်းမျိုးဆက်ဟောင်းတွေကိုသူတို့မလေးစားဘူးကွာအဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒါမှာဝန်ချတောင်းပန်ခြင်းတွေလောက်တာတရုတ်ပြည်မှာเนาะအဲ့မှာသူတို့ဘယ်လိုလုပ်လဲဆိုတော့အဲ့လိုပေါ့ကွာခရစ်စမတ်မှာပေါ့နော်အဲ့ new generation လူငယ်တွေကဆရာကြီးတွေကိုခေါ်ပြီးတော့သူတို့ဝန်ချတောင်းပန်တာပေါ့ကွာဆရာကြီးများပေါ့နော်ဆရာကြီးတို့ကဒီသာသနာကြီးကိုထိမ့်သိမ်းပြီးတော့ကျွန်တော်တို့မျိုးဆက်သစ်လက်ထဲကိုပို့ဆောင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကျေးဇူးတင်တယ်ဆရာကြီးတွေရဲ့ကျေးဇူးကြီးလာပါတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့လူငယ်တွေဆရာကြီးတို့ကိုအထင်လွှဲပြီးတော့ပြောမှဆိုမှတဲ့အရာအားလုံးအတွက်ယေရှုဖျားနာမနဲ့ဝန်ချတောင်းပန်ပါတယ်ကျွန်တော်တို့ကိုယေရှုဖျားနာမနဲ့ခွင့်လွှတ်ပေးပါလို့အဲ့လိုသူတို့ကတောင်းပန်တယ်အဲ့လိုတောင်းပန်တဲ့အခါမှာအဲ့ဒီဆရာကြီးတွေကလည်းဘာပြန်ပြောလဲဆိုတော့ဟာကွာတဲ့မင်းတို့ပြောသလောက်လဲငါတို့လည်းဝိညာဉ်တော်နဲ့ပြည့်တာတော့မဟုတ်ပါဘူးတဲ့ငါတို့ old generation တွေမှာလည်းအမှားရှိပါတယ်ပေါ့နော်မင်းတို့ new generation တွေကိုငါတို့ကဂရုမစိုက်မိတဲ့အပြစ်တွေငါတို့မှလည်းရှိပါတယ်ကွာတဲ့ငါတို့အပြစ်ကိုလည်းလွတ်ပါဆိုပြီးတော့အဲ့ဒီမှာခင်ဗျာတယောက်တလဲစီဝန်ချတောင်းပန်ကြတာနော်အဲ့မှာဝန်ချတောင်းပန်ခြင်းကအပြစ်လွတ်ခြင်းအပြင်မှာပြန်လဲသင့်မြတ်ခြင်းနဲ့ရှေးဦးမြစ်တာတွေပြန်ရတယ်ဗျအဲ့ဒီခါမှာတဲ့တရုတ်ပြည်ကလူငယ်တွေကဘာရသွားလဲဆိုတော့ father heart နော်ဖခင်ရဲ့နှလုံးသားတွေသူတို့ပြန်ရတယ်နော်လူကြီးနဲ့လူငယ်တစ်လုံးတော့ရတယ်ဖြစ်သွားတယ်အဲကြောင့်မို့မြန်မာပြည်မှာဒီနှစ်ချင်းတို့အင်္ဂလိကန်တို့မက်သဒစ်တို့ဒီလိုဟလာ MCC အဟောင်းကြီးတွေနဲ့ဒီဘက်က AG ဒီဘက်ကကျွန်တော်တို့ဟလာ Brethren ကျွန်တော်တို့အေဝံဂေလိအဖွဲ့တွေပေါ့ဗျာအဲ့ဒါတွေကတိုက်ခိုက်မှုတွေကရှိတယ်လေအဲ့ဒါတွေကလည်းပြန်လဲပြီးတော့ဝန်ချတောင်းပန်ခြင်းနဲ့ပြန်လဲသင်မြချင်းတွေလောက်ရဖို့တခုရှိတယ်ဗျအဲ့ဒါအခုအစိုးရအသစ်တက်လာတဲ့အခါမှာကျွန်တော်တို့အဲ့ဒါတွေလောက်ရမယ်အဲ့ဒါ new generation old generation အပြန်အလှန်ဝန်ချတောင်းပန်ခြင်းမှာနိုးထမှုတွေဖြစ်မယ်သိလားဟုတ်တယ်ကဲဟိုမှာမိုးကောင်းကင်နေအဲ့ဒါနေအခုငါတို့Egypt လာဖို့အခု ready ဖြစ်ပြီလားဘယ်လိုလဲနေဘယ်လိုစီစဉ်ထားလဲပြောစမ်းပါအောင်ဆရာမကြီးဘယ်လိုစီစဉ်ထားလဲဆိုတော့အမြင်ကတော့ဆုတောင်းတယ်စိတ်ကူးရည်ထဲမှာတော့ဆရာတို့နဲ့တော့အတူတူမှဆုံးနေပြီအဲ့ဒါဆရာစာကဘောကိုပြောသေးတယ်ဆရာအဲ့လိုလားကိုလည်းပြောထားတော့ဆရာနော်လေပြလက်မလေးရှာထားလို့ပြောတာမဆရာစောစာကောတို့ခင်ဗျာကျွန်တော်မေးအောင်မယ်ဒီရှားခေါင်းပေါ်ကိုခင်ဗျာလက်တင်ပြီးဆုမတောင်းဘူးလားတောင်းဘူးလေအဲ့ဒါတောင်းဘူးတာကို तू ကသူ့အပေါ်မှာဘယ်သူမှခေါင်းပေါ်လက်တင်ပြီးတော့ပိတ်သိမ့်မပေးဘူးဆိုပြီးပြောနေလို့ကျွန်တော်ဟိုနေ့ကသူ့ကိုပြောသေးတယ်ကျွန်တော်လေးမယ်မှာကျွန်တော်တို့ဟိုစားလေဒီနောက်ဆုံးနေထုတ်အဲ့ဒီတော့ရှာ
ရှားအပြည့်သားလေရှားအဲ့တော့ကဲဒီကြီးမမရပြီ အဲ့လေဘယ်လိုဖြစ်ဟုတ်တာလဲစီလေးဆူတောင်းကျင့်ချက်ကိုဖြတ်တော့ပြီးတော့ယေရှုနဲ့ပြန်လေကောင်းကြီးပေးတဲ့ကဘုရားသခင်ဝိညာဉ်တော်အလုပ်ဆက်လုပ်လာပြီလေ အဲ့ဒါပြောရတယ်သူကသူ့ကိုလည်းဘယ်သူမှဟိုဘိသိက်မပေးဘူးတဲ့အဲ့ဒါ तू အဲ့လိုပြောလို့ဟဲ့နင်ကဘိသိက်မပေးတာနင့်စာကဘောတူနင်းနဲ့စုတောင်းတာလက်မတင်လို့မရှိပါဘူးငါတို့လည်းဒီကဟလာ line ထဲကနေ online ထဲကနေလဲစုတောင်းနေတာပဲအဲ့ဒီဘိသိက်တွေကစီးနေတာပဲလေလို့အဲ့ဒါသူ့ကိုပြန်ပြောရတယ် အများအဖြစ်ပါနော်ဟုတ်တာကျွန်တော်ပြောပြချင်တာကျွန်တော်လူနာတယောက်ကိုနှုတ်ကပတ်တော်ဝင်ရဆူတောင်းပေးတဲ့ချိန်ခါတိုင်းပါနော်ဒီမျိုးကျေစက်ကိုဖြတ်တောက်တယ်အပြစ်ကိုချတယ်အနာရောဂါညှိဖို့တဲ့နတ်ဆုနေထုတ်တယ်အနာရောဂါညှိဖို့တဲ့ယေရှုနာမပြဆူတောင်းပေးပြီးတဲ့ခါမှာယေရှုနာပြန်လေကောင်းကြီးပေးတာပေါ့နော်ပြီးတော့ဖျားသခင်ရဲ့တကူဘက်တဲ့စီးဆင်းဖို့အတွက်မြင်လာတော့ဆူတောင်းမိတာပို့ထားတာရှိတာပေါ့နော်ဟုတ်တယ်လေအဲ့ဒီ तू မသိလို့ပါ तू မသိလို့ကျွန်တော်ပြန်ပြင်ပေးတာ နားမလည်လို့ပါနားမလည်လို့ နင်းအခုဖျားသုံးနေတာအဲ့ဒီဘိသိက်တွေကြောင့်ပဲဆိုတော့ဟုတ်လာတယ်အဲ့ဒါလည်းရလာတယ်ရတယ်လို့ ਨੇ တိုင်းပေါ်မှာလည်းရ ကောင်းတဲ့သဘောပေါ်နားမလည်စာတာရဲ့တကွက်ခံရမှာ ဟုတ်ပါတကွဲခံလိုက်ရတာ အဲ့ဒါဆိုနေအဲ့ဒီ Egypt ခီးစဉ်ကိုပဲဆုတောင်းတာဘုရားသခင်နဲ့ကြွေဆက်ပေးပြီးဟာလေလုယာသူကျေးဇူးတော်ချီးမွမ်းမှာနော် ဟုတ်ကဲ့ ဟာလေလုယာဟာလေလုယာဟာလေလုယာဘုရားသခင်ဒီညမှာဆရာစောစာကိုဟောသူဆရာရှလုံးသူဟာလေလုယာဆက်ရှာနဲ့ကျွန်တော်တို့အတူတကွာဆုတောင်းရသောကြောင့်ကျေးဇူးတင်တယ်တိုင်းနိုင်ငံများအတွက်ကောင်းဆောင်များအတွက်ဆုတောင်းပေးရသောကြောင့်လည်းကျေးဇူးတင်တယ်တန်ရှင်သောဝိညာဉ်တော်ဖရာမဆတော်မူပါယေရှုခရစ်တော်ဖရာသည်မြန်မာပြည်သူပြည်သားအားလုံးရဲ့အပြစ်ကြွေးကိုသူ့အပေါ်မှာတင်ပြီးလက်ဝါးကားတိုင်းမှာအသေးခံအသွေးသွန်းလောင်းပြီးတော့အပယ်ငရဲမှကယ်တင်ထားသောကယ်တင်ရှင်မေတ္တာရှင်ဖြစ်ကြောင်းမြန်မာလူမျိုးအားလုံးသိရှိနားလည်ပြီးတော့ယေရှုခရစ်တော်ဖရာကိုမိမိကယ်တင်ပိုင်ရှင်အနေနဲ့နှလုံးသားတကားဖွင့်ပြီးခေါ်ဖိတ်လက်ခံမဲ့အချိန်ဒီဤအချိန်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ဆုတောင်းပေးပါ၏တန်ရှင်သောဝိညာဉ်တော်ဖရာလည်းတို့ထီပါမြန်မာပြည်ကြီးဒီကနေ့ကြွယ်ဝချမ်းသာတဲ့မြန်မာပြည်ကြီးသည်ပဂတိအတိုင်းပြန်လည်ပြီးတော့ချမ်းသာကြွယ်ဝရမည်ဖြစ်ကြောင်းယေရှုခရစ်တော်ဖရာနာမ၌အမိန့်ကြီးညာချက်ထုတ်ပြန်သည်မြန်မာပြည်ကြီးသည်ကမ္ဘာနိုးထမှုကြီးရဲ့ထောက်ပို့နိုင်ငံဖြစ်ကြောင်းယေရှုခရစ်တော်ဘုရားနာမ၌အမိန့်ကြီးညာချက်ထုတ်ပြန်သည်မြန်မာပြည်မှာရှိသောမျိုးဆက်သစ်လူငယ်များသည်နိုင်ငံတကာကိုသာသနာပြုမိဝိညာဉ်ကောင်းဆောင်လူငယ်များဖြစ်ရပါမည်အကြောင်းယေရှုခရစ်တော်ဘုရားနာမ၌အမိန့်ကြီးညာချက်ထုတ်ပြန်သည်မြန်မာပြည်သည်မကြာခင်ကြီးစွာသောအပြောင်းအလဲဖြစ်ရမည်ဖြစ်ကြောင်းဘိုးချုပ်မူကြီးမဲအောင်လှိုင်သည်လာမဲ့အစိုးရအသစ်ကိုအကောင်းဆုံးမြတ်တာနဲ့တာဝန်လွှဲပေးရမည်ဖြစ်ကြောင်းယေရှုခရစ်တော်ဘုရားနာမ၌အမိန့်ကြီးညာချက်ထုတ်ပြန်သည်အမှုကိစ္စအားလုံးယေရှုလက်ဝဲအပ်ပါတယ်ယေရှုခရစ်တော်ဘုရားဆရာယူဒတန်ခေတ်ကဟာလေလုယာဟာလေလုယာဦးနောဦးအင်းဦးပြအိုးကျွန်တော်တို့အဘိုးကိုသားဖြူကြီးလက်ထက်ဟာလေလုယာဆရာကြီးမန်းရွှေရန်တို့ဟာလေလုယာဖူမြဆန်တို့မှစ၍အားလုံးသောဆရာယူဒတန်ခေတ်က first generation ရဲ့မျိုးဆက်သစ်တွေအားလုံးကိုကောင်းကြီးပေးလျက်ကြီးစွာသောနမိတ်လက္ခဏာနဲ့ဒီ၄နှစ်အတွင်းမှာဒေါ်နယ်ထရန့်သမ္မတဖြစ်တဲ့၄နှစ်အတွင်းမှာကြီးစွာသောနိုးထမှုကြီးနဲ့ဝိညာဉ်များစွာတန်းချီရိတ်သိမ်းရသောအခွင့်ကိုပေးတော်မူပါအဖသခင်ယေရှုခရစ်တော်ဘုရားနာမတော်များ၌စကအနန္ဆုတောင်းပါ၏အဖဘုရားသခင်အာမင်ဟာလေလုယာ thank you Jesus Egypt ခရီးစဉ်အတွက်လည်းပြင်ဆင်ပေးပါမည်အကြောင်းပြင်ဆင်ပေးထားပြီးဖြစ်ကြောင်းယေရှုခရစ်တော်ဘုရားနာမ၌ကျေးဇူးတော်ချီးမွမ်းစကအနန္ဆုတောင်းပါ၏အဖဘုရားသခင်အာမင်အာမင် Amen thank you Jesus God bless you good night good night နော် bless you အခုကျွန်တော်တို့က7နာရီ7မိနစ်ရှိသွားပြီဟုတ်ကဲ့ဆရာရှလုံးတူးလာဟိုတယောက်ကဟုတ်ကဲ့ဆရာဟိုကအပြစ်မှာနောက်ပိုင်းလိုက်မိလားအိမ်ထဲမှာဆိုလိုက်ကတူခင်ဗျအပြင်ကနေ
Okay ဆရာရှလုံလူ။ Okay ကျွန်တော်ဟိုဟာတွေ passport တွေကြောင့်ပို့လိုက်ပြီနော်ခင်ဗျာပို့ထားတဲ့ passport ဟုတ်ကဲ့ဆရာ Amen. Good night. Bye bye.